ဒီဗီဒီဘက်ကပြန်လဲကြိုးဆိုပါရယ်ဒီနေ့ကျွန်တော်တို့ဆွေးနွေးနေတာကတော့ ICT နည်းပညာတွေကိုအသုံးပြုတော့မှပြည်သူအကျိုးရှိအောင်ဘယ်လိုအသုံးချမလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဒီနေ့တပွဲလုံးကိုခြုံပြီးတော့မှကာတွန်းနဲ့တင်ပြမယ်ကာတွန်းပညာရှင်ကတော့ကာတွန်းကျော်သူရင်ဖြစ်ပါတယ်ခင်ဗျာနိုင်ငံတကာတခြားနိုင်ငံတွေရဲ့နမူနာလေးနည်းနည်းလေးကြည့်ကြည့်ရအောင်အဲ့တော့တချို့နိုင်ငံတွေဥမာဂျိုးရီးယားမှာပဲဖြစ်ဖြစ်ဖိလစ်ပိုင်မှာပဲဖြစ်ဖြစ်ICT နည်းပညာကိုသုံးပြီးတော့မှပြည်သူအကျိုးရှိအောင်ဘာတွေလုပ်မလဲဆိုတော့ကိစ္စနဲ့ပတ်သက်လာလို့ရှိရင်အစိုးရမှာဝါရတည်တည်ချာချာရှိတယ်စီမံကိန်းတွေတည်တည်ချာချာရှိတယ်ဗမာပြည်မှာအဲ့ဒါနဲ့ပတ်သက်ပြီးတော့မှစီမံကိန်းတွေရှိသလားရှေ့ဆက်ပြီးတော့ဗမာနိုင်ငံအတွက်အကောင့်တွေဖော်ဖို့ဆိုပြီးတော့ကျမတို့ e-government master plan ကိုကျမတို့2014ခုနှစ်ကစဆွဲခဲ့ပါတယ်ဆွဲခဲ့တယ်ဆိုတာကျမတို့ဒီ Asia Development Bank သူကအခုညှိပေးတာပါ2015 February မှာသူပြီးပါတယ်ကျမတို့ဒီ public consultation တွေပါအကုန်လုပ်ပြီးတဲ့ချိန်မှာပြီးတော့ကျမတို့လက်ထက်ကိုအပ်ပါတယ်အစိုးရအပ်ပါတယ်အပ်တဲ့ချိန်မှာ2015 February လာတော့ဒီအစိုးရအသစ်နဲ့အစိုးရအဟောင်းနဲ့ပြောင်းခံနေတဲ့ချိန်လေးဖြစ်သွားတယ်ပေါ့ဖြစ်ပြီးတော့ကျမတို့အစိုးရအသစ်ပြောင်းလဲပြီးတဲ့နောက်ပိုင်းကလာ2015 March April လောက်မှာတကြံဒီဘက်ပြီးကလာလို့မှာကျမတို့ဒါကိုအခုစပြီး review ပြန်လုပ်ဘာဖြစ်လဲဆိုတော့2014ကစဆဲခဲ့တဲ့ master plan ကအခုလက်ရှိအနေအထားမှာအသုံးတည့်မှု current situation ကိုသူက reflect လာဖြစ်ဖို့ဆိုရင် organization တွေ change ပါတယ်ခါပတ်မဲ့ရဲ့နောက် policy တွေ change ပါတယ်နောက်အဓိက technology တွေလည်း change ပါတယ်လက်ရှိအခြေအနေနဲ့ကညီအောင်ဆိုပြီးတော့ကျွန်တော်ပြန်ပြင်ဆွဲပါတယ်အခုလက်ရှိအနေအထားမှာဆိုရင်တော့ဒီတရက်ပေါ့ September 1ရက်နေ့မှာကျွန်တော်တို့ဒီသမရာယုံကိုတင်ပြထားပြီတင်ထားပြီပါပြီအဲ့ဒါကတော့ကျွန်တော်တို့နိုင်ငံမှာရှေ့လျှောက် e-government နဲ့လုပ်ရင်သွားရမယ်နှစ်တူနှစ်လနှစ်ရှည်ပေါ့ဒီ midterm long term plan တွေပေါ့နောက်ပြီးတော့ဒီ initial state မှာဘာတွေစလုပ်သင့်လဲဒါတွေအကုန်လုံးကတော့ဒီဘက်မှာပါပါတယ်အဲ့ဒါကအောက်ခြေထိရောက်မလားကျတို့ဘာများဖြစ်ကျင်ရလဲရှိတယ်ဟုတ်ကဲ့ပြပါကြောက် standard ဟိုခုနပြောသွား standard နဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့ဘလုံးကအကျဉ်းသေးကျွန်တော်တို့ဆီမှာ standardization မရှိ standardization မရှိတော့ e-government ဘယ် platform ကြီးပဲလုပ်လို့နံပါတ်1ချက်က form ပြဿနာရှိတယ်အဲ့တော့ကျွန်တော်တို့ကဇော်ကြီး3ပါလား unicode 3ပါလားအဲ့ဒါတော့ခုနဟိုပြင်စမဟိုဆရာကြီးဦးရဲမြတ်သူတို့လောက်ရမယ်ကိစ္စပေါ့နံပါတ်1အချက်ကကြာပြန်တော့ standard မှာကျွန်တော်တို့ကအင်္ဂလိပ်လိုပေါင်းတဲ့နေရာမှာကျွန်တော်နာမည်ကို MIN နဲ့ပေါင်းပါလား MINN နဲ့ပေါင်းပါလားစသဖြင့်ဟုတ်ကဲ့အဲ့လိုဟာမျိုးပေါ့အဲနောက် mobile phone နေရာအစပေါ့ standard size ပေါ့ဘယ်လိုဟာမျိုးကိုတွင်းရမယ် Xiaomi လိုဟာမျိုးကိုတွင်းလာတယ် Apple ကိုတွင်းလာတယ် root ဖောက်တယ်ပြန်ကျွန်တော်တို့အဲ့ phone တွေပေါ်မှာကျွန်တော်တို့ mobile banking application တွေတင်တယ် security အတွက်မေးလိုက်တော့ဘာမှစဉ်းစားလို့မရတော့ဟုတ်ကဲ့ဒါ standard လိုတဲ့ဟာတွေပေါ့နော်ခုနကကိုပြောသလို data ဆီကဘလောက်ထိ reach ဖြစ်မှာလဲဘလောက်ထိ pay သုံးမှာနော်အဲ့ဒါကကြာတော့ကျွန်တော်တို့ဟိုဘက်ကဘယ်ဥပဒေကိုပြင်ပေးရမလဲဆိုတော့ဥပဒေနှစ်ခုပေါ့ရေဘူးကဥပမာပြောရမလို့တစ်ကတော့ official secret act ကိုကျွန်တော်တို့ကဘလောက်ထိ short ပေးရမလဲနံပါတ်1ချက်ကကြာတော့ဒီလူတွေရဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်တဲ့စာချုပ်စာတမ်းဥပဒေပေါ့အကျိုးစားရဥပဒေမှာလဲသူကကန့်တတ်ချက်တွေရှိတယ်။အဲဒီကန့်တတ်ချက်တွေမှာတက်ဆိုင်တဲ့သူမသားလေးကူးကွင်းရှိတယ်၊ကြီးကွင်းရှိတယ်ဆိုတာဟာမျိုးတွေ။အဲခုနပြောတဲ့ဝန်ထမ်းတွေကလုံးလို့အောင်မြင်မှာလားဆိုတော့လက်ပေးလက်ယူကိစ္စတို့ကိုအိမ်မူးပြောသားသလိုမျိုး။အဲဒါဝန်ထမ်းတွေမှာ mindset ပြောင်းဖို့မဟုတ်ပြည်သူတွေကိုယ်တိုင်က mindset ပြောင်းရမယ်။ e-government နဲ့တင်လိုက်လို့၅ရက်ကြာမယ်ဆိုလို့ရှိရင်ခုံမသွက်တင်ပြီးတော့လက်ပေးပြီးတော့၃ရက်ကြာတာမျိုးသူတို့ကိုယ်တိုင်ကလည်းမလုပ်ရဘူး။အဲတော့အောင်မြင်ခြင်းရင်အားလုံးကပြောင်းရမယ်။ပြီးရင် cluster by cluster လုပ်ရမယ်။ကိုဝုန်းနဲ့တိုင်းနဲ့အကြီးလုံးလို့မရအောင်ဟုတ်ကဲ့ပွင့်လင်း website ထူတော်ပြည်သူပိုင်းလေးရောက်လာတော့ကျွန်တော်တို့ဆိုရင်ဘာများပြောချင်လဲဒီဆရာမဆွေးနွေးတော့တော့ဒီ e-government master plan ဘာလို့ပဲခေါ်ဖို့ပေါ့နော်ဒီလိုအစီအစဉ်ကြီးအစိုးရကတော့တရားအားထည့်ပြီးတော့စနစ်တကျဆွဲထားတဲ့အစီအစဉ်ကြီးတစ်ခုကတော့ရှိနေပြီဒီ e-government လို့ဆိုလာလို့ချင်းအစိုးရလည်းပါလာတယ်ပြည်သူလည်းပါလာတယ်အဲ့မှာမှတခါဒီ technology ဆိုတဲ့နည်းပညာဆိုတဲ့ဟာလည်းပါလာဖြစ်တော့ကြောင့်ဒီဟာအကောင့်တွေဖော်ဖို့ဆိုလို့ချင်းအစိုးရဘက်ကလူတွေကလည်းအစိုးရလုပ်ငန်းအကြောင်းပဲသိမှာပြည်သူကလည်းသူတို့ဖြစ်ချင်တာပဲသိမှာနည်းပညာသမားကလည်းကျွန်တော်တို့ IT သမားတွေဆိုတာသူတို့ IT ကိုပဲရှင်တယ်ဒီဟာတွေအကုန်လုံးကလိုအပ်ချက်တွေကိုတည်တယ်နော်တစ်ဖက်နဲ့တစ်ဖက်ပဲဟာကိုဘလို့ဆက်သွယ်ပေးရမလဲချိတ်ဆက်ပေးရမလဲဆိုတော့တည်တယ်ဟာမျိုးတွေလို့ဖက်ဖက်ကကုစလေတွေစတိတ်ကူတာတွေအများကြီးပါတယ်ကော်မတီလိုမျိုးပေါ့နော်ကော်မရှင်တော့မဖွင့်နဲ့မဖွင့်နဲ့ပေါ့ကော်မတီလိုမျိုးတခုခုကနေပြီးတော့အဲ့လိုကော်မတီလေးဖွဲ့ပြီးတော့ဒီအကမဲ့အစီအစဉ်ကြီးကိုကောင်းထည့်ဖော်ဖို့အတွက်ကလုပ်ပေးနိုင်လို့ရှိရင်ပို့ပြီးတော့ကောင်းမယ်လို့ထင်တယ်အဲ့ဒါကြီးဆရာမတို့အစီအစဉ်တွေရှိလားဒီ master plan ထဲမှာကိုသူက topic တစ်ခုအနေနဲ့ organization နဲ့ change ပါပါတယ်
ဒီလိုမျိုး steering company နဲ့မဟုတ်ဘဲနဲ့ department တဲ့ဘက်ထိမှာမှာဘလို့ organization ဘလို့ဖွဲ့စည်းပုံလေးနဲ့သွားတင်တယ်ဆိုတော့ recommended organization နဲ့ structure ပါပါ။ဒါမှမဟုတ်ကျွန်တော်တို့ကဒီ steering company က leading လုပ်ဖို့အတွက်ပေါ့။ဒါကိုလည်းကျွန်တော်ဖွဲ့စည်းသွားဖို့လည်းဒီထက်မှာပြန်လာဆက်ဆွဲပါမယ်။အဲ့ပါလေအဖက်ကဘက်ကလူတွေကိုစားပြုတဲ့သူတွေပါရင်တော့ပိုကောင်းသွားမှာ။ဟုတ်ကဲ့။ဒီကလည်းဒီစနစ်မှုဒီအစိုးရလူကြီးမင်းတွေကြားပြီးတော့ဒီအကြံဉာဏ်တွေတို့ယူပြီးတော့ကောင်းတဲ့ဖွင့်နိုင်မယ်ဆိုလည်းကောင်းပါပါ။နောက်တစ်ခါဒီပြည်သူတွေဘက်ကနေပြီးပြောမယ်ဆိုလို့ချင်းတခုရှိတာကပြည်သူတွေကိုကျွန်တော်တို့ကအထင်သိလို့မရအောင်အထင်လဲသိပြီးတော့ကြည့်လို့မရအောင်အဲ့လဲဆိုတော့ခုနကလို့ပေါ့နော် Facebook ပေါ်မှာဒီသတင်းချက်လိုက်တင်နေသူတို့ဒါနောက်ခံအကြောင်းအရာတွေကလည်းအများကြီးရှိတာ哦နော်သူတို့ရဲ့ဒီပညာရေးရေးချင်းအရာဒီရရှိလာတဲ့သတင်းချက်လိုက်တွေအများကြီးရှိတဲ့အချိန်မှာသူတို့ကဒါကိုတုံ့ပြန်မှုဘိုင်းတွေကအားနေတာကြီးလည်းရှိနိုင်တယ်ဒါပေမဲ့အဝေးဝေးကနေကျွန်တော်ပြန်ပြီးတော့ရှင်းကြည့်လို့ရှင်ဟိုပြီးခဲ့တဲ့ Facebook တကို Facebook ကိုလူတွေစပြီးတော့များများသုံးလာခဲ့တဲ့အချိန်2090လောက်ဒါမှမဟုတ်အဲ့ပုံမှန်ဝင်ကျင်လောက်က Facebook ကနေအခြေခံပြီးဖြစ်လာတဲ့နော်လူမျိုးရေးဘာသာရေးပဋိပက္ခတွေရှိတယ်အဲ့တုန်းကဒီပဋိပက္ခတွေမီးကိုရှို့မဲ့သူပဲရှိတယ်ဒီမီးကိုနှိမ့်မဲ့သူမရှိဘူးအခုဒီခေတ်မှာကျတော့ပြန်ကြည့်လိုက်လို့ချင်းတရားကမီးစားရှို့ပြီဆိုလို့ချင်းဒီမီးကိုနှိမ့်မဲ့သူကတနည်းအားဖြင့်အများနဲ့ပေါ်ပေါ်လာတယ်နိုင်ငံရေးနဲ့ပတ်သက်တဲ့ပဋိပက္ခပဲဖြစ်ဖြစ်လူမျိုးပဲဖြစ်သူကလည်းသူအပြန်အလှန်ထိန်းချောင်းနေတယ်ဖြစ်လာတဲ့အတွက်ကြောင့်မလို့ဒီဟာကိုခုနကကိုလိုပြောသလိုပေါ့ဒီရင်းအချက်လက်ကိုဟိုအများကြီးရလာတဲ့အတွက်ကြောင့်မလို့အုံကြလိုက်တဲ့ကြောင့်စိုးရင်ကြရီရှိလားဆိုတော့စိုးရင်ကြရီရှိတယ်လို့ရှင်းတယ်ဒါပေမဲ့လူတွေကိုသိပြီးတော့အထင်သေးလို့မရဘူးသူတို့ကသူတို့အပြန်အလှန်ထိန်းချောင်းမှုတွေဖြစ်နိုင်တယ်ဒီဟာကိုဥပဒေတွေလိုပါတယ်နှုတ်ပဒေလိုပါတယ်ဆိုပြီးတော့တွားပြီးတော့အရန်ကတ်တတ်မယ်ဆိုလို့ရှိရင်လည်းဒါကသူ့ငကိုတဘာဝအတိုင်းဖြစ်နေတဲ့ဖြစ်စဉ်တွေကိုတွားပြီးတော့အနောက်ရှက်ဖြစ်သွားနိုင်စေတယ်။နောက်ပြီးတော့ဒီအချက်လက်ရရှိမှုဘက်မှာပေါ့အခု open loop တော်ကိုကျွန်တော်တို့ဘာကြောင့်လုပ်ရလဲဆိုတာလေဒီအဓိကရွေးချက်ကအဲ့ဒါပဲ။ open loop တော်ကပြည်သူတွေဘယ်လောက်ဝင်ကြည့်ကြလဲဝင်ကြည့်တဲ့လူတွေဘယ်လောက်အခုဒီနှစ်လကျွန်တော်တို့တကယ်တရားဝင်ဟောလွှင့်တင်လိုက်တာဆိုလို့ရှိရင်နှစ်လလောက်ပဲရှိပါသေးတယ်။ဒီကြည့်ရှိမှုအချိန်ပေါင်းက5000လောက်ရှိနေပြီ။ရွေးချယ်အောင်ပြောရမယ်ဆိုလို့ချင်း open loop တော်ဆိုတာကကျွန်တော်တို့ဒီရန်ကုန်လမ်းညွန်လို့မန္တလေးလမ်းညွန်လို့လို့ပေါ့နော်ဒီကိုယ့်ရဲ့လွတ်တော်အမှတ်ဘယ်သူလဲဆိုတာကိုလောတကူရှာလို့ရမယ်သူဘယ်သူလဲဆိုတာကိုသိရမယ်လို့ပြောတာဒါပဲအချင်းတကယ်နောက်ပိုင်းမှာရည်ရွယ်ထားတဲ့ရည်ချက်ကတော့ဒီလွတ်တော်ထဲမှာရှိနေတဲ့ဒီမဲဆန္ဒရှင်တွေကိုကိုးစားပြုနေတဲ့ကိုယ်စလဲအရောက်တိုင်းအရောက်တိုင်းကသူတို့ဟိုကိုးစားပြုတဲ့မဲဆန္ဒရှင်တွေကိုတာဝန်ယူမှုတာဝန်ခံမှုရှိအောင်လို့ဒီလူတွေဘာလုပ်နေလဲဘာတွေမလုပ်ဘူးလဲဆိုတာကိုသိအောင်လုပ်ပေးနိုင်မှုတကြီးပဲပြီးတော့လှုပ်ထားတဲ့အစီအစဉ်လေးပေါ့ဟိုe-government လို့ကျွန်တော်ပြောလာလို့ရှိရင်အဓိကတော့အစိုးရကနေသတင်းချက်လက်ကိုဒီထက်များများပို့ပြီးတော့ထုတ်ပေးဖို့ပဲထုတ်တဲ့နေရာမှာလည်းလူတိုင်းကအလိုတကူသုံးနိုင်တဲ့ပြန်ပြီးတော့ဟိုအသုံးချနိုင်တဲ့ပုံစံနေနဲ့ပေါ့နော်အင်္ဂလိပ်လိုပြောတော့ format တွေဒီလို standard တွေနဲ့ထုတ်ပေးဖို့ကအများကြီးရေးကြည့်ပါအဲ့တော့ဒီခဏလိုရာခနဲ့လောက်ရှိတဲ့လွတ်တော်မတ်ရဲ့အချက်လက်တွေတော့ယူဖို့ခက်နေလို့ရှိရင်ကျွန်တော်တနိုင်ငံလုံးကပြည်သူတန်း90ကျော်ရဲ့အချက်လက်တွေ e-government လို့ပို့ဆိုရင်တော့ဒီအချက်လက်တွေလည်းလိုတာပဲလေသူတို့မှဘာအားနည်းချက်တွေရှိနေလဲပါ့တော်တော်များအခက်အခဲများဖြစ်နေမလားပြည်သူအားလုံးရဲ့ data တွေပေါ့နော်ဒါမျိုးဒီ UI နဲ့အချိန်ဆိုလို့ကျွန်တော်အချိန်တိုင်းတာတခုလိုနိုင်ပါတယ်တကယ်ဟိုတိတိကျကျအားနည်းချက်ကြီးဆိုတော့ကျွန်တော်တို့မှာအရင်တည်းကကဒီ document ဒီစာရွက်စာတမ်းစနစ်မှာကလေးကကျွန်တော်တို့ကဒါကအားမကောင်းခင်တဲ့ပြဿနာရှိတာပေါ့ဒါကလည်းဘယ်မှာသွားပြီးတော့မြင်နိုင်လဲဆိုလို့ချင်းပြီးခဲ့တဲ့ election မတိုင်ခင်တော့ကဒီလူတွေအတွက်ဒီမဲစင်းထုတ်တဲ့အချိန်မှာကဒါအရန်သိတာတယ်ပေါ့နော်ဆိုတော့ပေးကြတယ်ဒီတော့ကတော့ကျွန်တော်တို့အချိန်တစ်ခုယူဖို့လိုအပ်လိမ့်မယ်လက်ရှိအချိန်တွေပုံမှန်ဆိုဘယ်လောက်ကြာမယ်မှန်ဟောအဲ့ဒါကလည်းဘယ်လိုပြောအောင်လဲတကယ်မှမပြောင်းပြီး mention လောက်အောင်မယ်ထင်တယ်ဘာကြောင့် mention လောက်အောင်လဲဆိုတော့အမားတို့ဘာလို့ဝန်ကြီးဌာနအနေနဲ့တော့ပြောချင်တာမဟုတ်ပါဘူးအဓိကကဒီ government အနေနဲ့ဟောဘယ်လောက်ထိ capacity သုံးမှာလဲပေါ့နော်အဲ့ဒီပုံမှာတို့အများကြီးမူတည်နိုင်တယ်နောက်တစ်ခုကအဲ့ဒါကိုသုံးတဲ့အခါမှာတေးကြတယ် government အနေနဲ့ပဲလုံလောက်မှာမဟုတ်ဘူးဒီ public ဒီ private sector ကကိုလည်းပူးပေါင်းပြီးသုံးရတဲ့အပိုင်းရှိမယ်အဲ့တော့နောက်တဲ့ပြဿနာတစ်ခုကကျွန်တော်တို့ကဒီ public နဲ့ private နဲ့ပေါင်းတဲ့အချိန်မှာ theory ကဘာဖြစ်လဲဆိုတော့ဒေဆိုရကကြည့်ရင်သူတို့က long term သွားမယ် private ဘက်ကကြတော့သူရဲ့ motivation ကကြတော့ဘာလဲဆိုတော့ short term အကျိုးအမြတ်ရဖို့ကြည့်0အဲ့ခါကျတော့အဲ့ဒီဟာကလည်းကျွန်တော်တို့ပြဿနာဖြစ်တဲ့အတွက်အဲ့ပူပေါင်းမှုတွေမှာလည်းတကယ်ကိုအခုနောက်တော့ဦးမင်းဒေသတို့ပြောလို့မျိုးတိကျခိုင်ပါတဲ့စာချုပ်စာရင်ကိစ္စတွေဒါတွေကအများကြီးလိုတယ်ကျွန်တော်ထင်တယ်ဒီ data ကိုကောက်မယ်ဆိုတော့ at least တစ်နှစ်လောက်ကိုဆိုတာတော့မှပြောခါနိုင်သေးတာပေါ့နော်အဲ့ဒါတွေကမှခဏလိုမျိုးပုံစံတစ်မျိုးတည်းဖြစ်ဖို့ဆိုတဲ့ကိစ္စကြီးရှိလာအောင်ပေါ့နော် data format ပေါ့ data ပေါ့ဒီဝန်ကြီးဌာနကတော့သူ့ရဲ့ format ကတစ်မျိုးသူ့ရဲ့ဝန်ကြီးဌာနက format ကတစ်မျိုးအဲ့ဒီနှစ်ခု integration နဲ့ virtualization လုပ်ဖို့ခက်နေတဲ့ဟာမျိုးတွေအခုအရင်တော့အတိတ်ကဖြစ်ရတည်းအဲ့ဒါတွေကြည့်ပဲဖြစ်နောက်ဆုံးကျတော့ရုံးတရုံးကနေသွားပြီးတော့ဆာရွက်ပြန်ပြီးတော့နောက်တရုံးပြန်သွားအဲ့လိုမျိုး paperless မဖြစ်ဘူးဖြစ်နေတာပေါ့အဲ့တော့ခုနပြောလို့အကြီးလုံးမယ်ဆိုရင်ခက်တယ်တေးသေးလေးတွေကနေစပြီးမှပွားလိုက်ပြီးမှလုံးမှဖြစ်မှာပေါ့လေအဲ့ခုနပြောတဲ့ဥပဒေတွေဆိုတဲ့ကိစ္စဥပဒေကပြည်သူကဖြတ်တန်းခဲ့တဲ့လူမှုဘဝနဲ့ရှိခဲ့တဲ့နိုင်ငံရေးစနစ်တွေကြောင့်ရုံးရဲ့ဥပဒေရဲ့ကြောက်အဲ့တကယ်တမ်းကျတော့အစိုးရဥပဒေထုတ်တယ်ဆိုတာပြည်သူကလည်းမြင်ပေးရမှာ။ငါ့ကိုကန့်တတ်တာမဟုတ်ဘူး။ငါ့ကိုကြီးကြပ်တာထိန်းကျောင်းတာလို့မြင်ပေးဖို့လို့
တော့နင်းဆိုတာအစိုးရလည်းဥပဒေထုတ်လိုက်တယ်ဆိုတဲ့ချိန်မှာငါပြည်သူကိုကန့်တတ်မယ်ကွာမလို့ဆိုတဲ့အတွေးမျိုးနဲ့ဥပဒေကိုထုတ်လို့မရဘူး Now e-government လို့ဆိုရဲကိုတော့ governance လုပ်ဖို့အတွက်လုပ်တဲ့ platform to system တစ်ခုဖြစ်တယ်အဲ့ဒီ governance လုပ်ဖို့ဆိုတာဥပဒေတွေမျိုးပရိမပါမဲနဲ့ကိုလုပ်လို့မရဘူး Now ဥပဒေပြဋ္ဌာန်းပြီးသွားတဲ့အခါမှာလည်းဒီ master plan ကြီးလုပ်ပြီးသွားတဲ့ချိန်မှာလည်းဒီအစိုးရ2015တက်လာတဲ့2020မှာနောက်ရွေးကောက်ပွဲလုပ်ပြီဒီလက်ရှိဆိုရလဲရှိကောင်းရှိမယ်နောက်ဆိုရတက်လဲဖြစ်ကောင်းဖြစ်မယ်ညွန်မောင်းဆိုရလဲဖြစ်ကောင်းဖြစ်မယ်အဲ့တော့အရင်တော့ကလုတ်ခဲ့တဲ့ဟာကွာဆိုပြီးတော့ကျွန်တော်တို့ကကွန်ပျူတာသဘောရပြောမယ်ဆို F5 ပြန်ပြန်နှိပ်လို့မဖြစ်ဘူးအစားနေပြန်ပြန်အစားနေပြန်ပြန်နှိပ်နေဘယ်တော့မှပြီးမှာမဟုတ်ဒီတန်လျားလဲနေမှာပဲအဲ့တော့အဲ့ဒီအတွေ့လဲအစိုးရမှာလိုပဲအုပ်ချုပ်သူမှာလိုဟုတ်ကဲ့အဲ့တော့အစိုးရရဲ့အတွေ့ရဘယ်လိုရှိလဲအခုလက်ရှိခုဖြစ်တဲ့အကြောင်းအရာတွေအားလုံးမချုံငုံပြီးသုံးတက်လိုက်မယ်ဆန် performance ဆိုတာလဲမတူကြဘူးဆိုတာဆန်ပဲဆန်ငယ်နောက်ကနေဆက်ပြီးလိုက်လာမယ်ကိစ္စ unification ပေါ့ unification ဖြစ်မှာအာ unifying ဖြစ်တဲ့ platform တစ်ခုပေါ်မှာတုံးကြမှာချိတ်ဆက်လို့ရမယ်ဟုတ်ကဲ့ချိတ်ဆက်သုံးဆွဲလို့ရမယ်နောက်တစ်ခုက integration ပေါ့ခုနကမအောင်မြင်ဘူးဆိုတဲ့အနေထားမှာအရှိရပြောရတဲ့မိငုံလေးနဲ့လည်းပြန်ဆက်ဆက်ရမယ်ဆိုအစိုးရနဲ့လုပ်ငန်းရှင်တွေနဲ့လုပ်တဲ့အချိန်မှာလုပ်ငန်းရှင်တွေချင်းချင်းကြားထဲမှာလည်းတတ်မှတ်ထားတဲ့ platform မျိုးရှိဘူး multiple platform တွေနဲ့လာကြတယ်ခဏပြောသလိုမျိုးဝေချေးသုံးဆွဲမှုနည်းတယ်ဆိုတာအထက်ကိုဒီမှာလုပ်တဲ့ဟာကဇီးဒီပန်းမှောက်နေတာအဲအဲ့ဒီဟာနဲ့တော့ပတ်သက်တာမဟုတ်ဘူးလေကျွန်မဆိုလို့ချင်တာကဒီမှာလုပ်နေကြတဲ့ခြားမှာနိုင်ငံ national level အနေနဲ့အစိုးရလုပ်ငန်းရှင်ပြည်သူဒီလိုပိုင်းမပြောပါဘူးကျွန်မပြောချင်တဲ့အဓိပ္ပာယ်က unification ရှိရမယ် integration ရှိရမယ်အခုလက်ရှိဖြစ်နေတဲ့အနေထားလေးက individual လေးတွေမှာလုပ်ငန်းလေးတွေကကိုယ့်အကူတော့လုပ်နေကြပြီမယ်အပြန်အလှန်ချိတ်ဆက်လို့မရတဲ့ခါကြတော့ဒီသုံးဆွဲတဲ့နောက်ဆုံး end user ဖြစ်တဲ့ပြည်သူ level ရောက်တဲ့ချိန်မှာပြည်သူက confuse ဖြစ်လာဘယ် service သုံးရမှာလဲဤကမမလုံးမယ်ပို့ပြီးတော့လွယ်ကူရမယ်လှည့်မြန်ရမယ်ရိုးရှင်းရမယ်ပြည်သူတွေဘက်ကဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးနေတာကတော့ ICT နည်းပညာတွေကိုသုံးပြီးတော့မှအစိုးရရဲ့လုပ်ငန်းတွေဘယ်လိုကောင်းအောင်လုပ်မလဲပြည်သူနဲ့ထိတွေ့တဲ့အပိုင်းတွေပြည်သူရဲ့အတန်တွေကိုဘယ်လိုနားထောင်မလဲပြည်သူရဲ့လိုအပ်ချက်ကိုဘယ်လိုသိအောင်လုပ်မလဲစီးပွားရေးလုပ်ငန်းတွေနဲ့ဆက်ဆက်ပြီးတော့မှဘယ်လိုလုပ်ကြမလဲဆိုတဲ့အပိုင်းတွေဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီတစ်ပွဲလုံးဝင်ခြုံပြီးတော့မှကာတွန်းဆရာကဘယ်လိုများသုံးသပ်ထားသလဲဆိုတာကိုလည်းကြည့်ကြအောင်ဒီပွဲတစ်ပွဲလုံးကတော့e-government နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်လေးကတော့အဓိကတော့ infrastructure ပေါ့အခြေခံလိုအပ်ချက်တွေပေါ့ကျွန်တော်မြန်မာနိုင်ငံလုံးအနေနဲ့ကြည့်ရင်ပြည်သူတရလုံးကိုလွှမ်းခြုံနိုင်မှုအရေးကြီးပါတယ် infrastructure လိုအပ်ချက်တွေရှိဖို့ရှိမှလည်းအဲ့ဒီအရာဖြည့်ဆည်းနိုင်မှလည်းပို့ပြီးအောင်မြင်နိုင်မှလို့ကျွန်တော်ထင်ပါတယ်ဒါကတော့ပုံကလက်စမတက်သေးဘူးပေါ့နော်ကျွန်တော်ကတော့ဒီမှာ USB ဂျိုးတွေနဲ့ပြင်ထည့်နေတဲ့ဒီကွန်ပျူတာမှာကျွန်တော် e-government ဒီလက်စတက်ဖို့နောက်ကျသွားတဲ့အတွက်ကြောင့်ကျွန်တော်အဲ့တော့တောင်းပန်ပါလေဒီကွန်ပျူတာမှာ USB ဂျိုးတွေပြည့်နှက်နေတဲ့အချိန်မှာကျွန်တော်တို့ဒီခြေကံပြည်သူဆွဲကင်နေရတော့မီးပလက်ပေါက်လေးပါပဲကျွန်တော်တို့ခြေကံလိုအပ်ချက်ကတော့ရက်စင်မီးလေးပြည့်စုံမယ်ဆိုရင်တော့အားလုံးကအဆင်ပြေမယ်လို့ကျွန်တော်ပြောလိုက်အားလုံးမီးပလက်ပေါက်လေးကျေးဇူးတင်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးခဲ့တာကတော့ ICT နည်းပညာကိုသုံးပြီးတော့မှအစိုးရကပြည်သူဝန်ဆောင်မှုတွေကိုကောင်းအောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဒီကိစ္စကြေပြတ်တဲ့အတွက်ကြောင့်မလို့နောက်ထပ်ဆွေးနွေးစရာတွေအကြံပြုစရာတွေဝေဖန်စရာတွေရှင်းအောင်ပါပါဒီ ICT နည်းပညာကိုအစိုးရကပြည်သူ့ကြိုးတဲ့ဘလို့အသုံးချမလဲဆိုတာနဲ့ပတ်သက်ပြီးတော့မှဆွေးနွေးစရာတွေအကြံပြုစရာတွေဝေဖန်စရာတွေရှိလို့ရှိရင်ကျွန်တော်တို့ရဲ့ Facebook တွေကျွန်တော်တို့ရဲ့ website တွေကိုဝင်ပြီးတော့မှအကြံပြုလို့ရပါတယ်ကျွန်တော်တို့ရဲ့ Facebook ကိုတော့ Facebook website မှာဝင်ရှာလို့ရပါတယ်ကျွန်တော်တို့ရဲ့ website ကတော့ dbbdebate.net ဖြစ်ပါတယ်ကျွန်တော်တို့စီစာရေးခြင်းနဲ့ဆိုရင်တော့debate@dv.no ကိုစာရေးသားပေးပို့နိုင်ပါတယ်ကျွန်တော်ကတော့နေသွင်းချင်းပါ